တကောတော့သခင်ရှင်ဥပ္ပကုဒ္ဒရှင်ဥပ္ပကုဒ္ဒနဲ့ပတ်သက်ပြီးတော့အများပြဝေဖန်မှုတွေတုံးသက်မှုတွေအမြင်မတူမှုတွေရှိတယ်ဗျရှင်ဥပ္ပကုဒ္ဒဟာထေရဝါဒဗုဒ္ဓကျမ်းခင်လာမှာမရှိဘူးမဟာယနမှာရှိတယ်ဆိုပြီးလည်းပြောကြတယ်ဘလို့ပင်ဆိုပါစေကျွန်တော်ကတော့ရှင်ဥပ္ပကုဒ္ဒကိုတော့အကြောင်းကိုသိတယ်လို့ပြောချင်ပါတယ်ရှင်ဥပ္ပကုဒ္ဒကုဒ္ဒဟာဒဏ္ဍာရီမဟုတ်
ခဲ့တဲ့တကူတော်ကြီးမားလာတဲ့ယဟန်နာရှင်ပါမြန်မာလူမျိုးတွေကသီးဤဓမ္မအာတောကရာဇာလို့သိကြတဲ့အိန္ဒိယနိုင်ငံမောရိယာမင်းဆက်မှာအာတောကမင်းကြီးနဲ့ခေတ်ပြိုင်ပေါ်ထွန်းခဲ့တဲ့ထင်ရှားလာတဲ့ယဟန်နာပါဘလောက်တော်တကူကြီးလဲဆိုတော့စတုမဟာရိဘုံမှာပါဝင်တဲ့နေမင်းလာမင်းတို့ကိုထိန်းချုပ်နိုင်တဲ့အထိတကူအိဒီပတ်ကြီးမားလာပါတယ်ဒါကြောင့်လက္ခဏာတော်ကြီးငင်မပါတဲ့ဖျားဆိုပြီးတော့တင်စားကြတဲ့အထိပါအဲ့ဒီအကြောင်းပြဆိုမှာအာတောကမေဟာအိန္ဒိယတခွင်လုံးမှာများစွာတည်ရှိနေတဲ့ဖျားရှင်ရဲ့တက်တော်တွေကိုရှင်ဥပဂုတ္တရဲ့တကူနဲ့စူးစီးပြီးမြန်မာနိုင်ငံပါဝင်သမုဒိတ်ကျိုးပြင်မှာလူဦးရေတက်ကလေးရှိတဲ့ဌာနတိုင်းမှာဓာတုစီဒီတစုကြစီတည်ထားပါတယ်ဒီစီဒီအားလုံးကိုအခါလိုရတပြိုင်တည်းဌာပနာသွင်းပူဇော်ဖို့လိုရှိပါတယ်မင်းကြီးကသူ့ဆန္ဒကိုရှင်ဥပဂုတ်ကိုလျှောက်ထားတော့မထေမြန်လဲနေမွန်းတဲ့ချိန်မှာနေမင်းကိုရက်စီပြီးလက်နဲ့ကာထားကရက်တန့်စေပါတယ်အဲ့ဒီအချိန်တကဘာလုံးနေအောင်ပြုတ်ွယ်သွားပြီးနေကျုပ်သွားပါတယ်အဲ့ဒီအချိန်ကိုတိုင်ကိုထဏနာလုံးမှာဒီပြိုင်နဲ့ထာပနာတော်သွင်းနိုင်ခဲ့ပါတယ်ခုခေတ်တကဘာလုံးကသွားရောက်ဖူးမြော်နေတဲ့တတဌာနအစားရှိတဲ့ဗုဒ္ဓဝင်လာအယက်ဒေတာတွေကိုရှင်ဥပဂုတ်ကအဘိညာဉ်တကူနဲ့ဖော်ထုတ်ပြသပေးခဲ့တယ်လို့ဆိုပါတယ်အာတော်ကမေမတိုင်ခင်ကရှင်ဟောင်းအိန္ဒိယကိုမိစ္ဆာဒိဋ္ဌိမြင့်ဆက်တွေအုပ်စိုးခဲ့ပြီးဗုဒ္ဓဝင်လာရဲ့ဒေသတွေဟာတောတိဖုံလွန်ခဲ့ပါလေမင်းကြီးကအဲ့ဒီသမိုင်းဝင်နေရာတွေမှာဂမီးကျောင်းစာတန်းတွေကိုရွှေစင်တထောင်စီကုန်ကြခံပြီးစိုက်ထုတ်ခဲ့ခြင်းကိုရှင်ဟောင်းသူတွေတွေကပြန်လည်ဖုတ်ထုတ်ဖော်ထုတ်ပေးခဲ့နိုင်ပါလေရှင်ဥပဂုတ်သဒ္ဒနာပြုကြွချီတော်မူလာတဲ့အာတောကမင်းကြီးစိုးစင်ရပါတလိပုတ်နေပြီးတော့ဆိုတာယနေ့ခေတ်ပထနာမျိုးကြီးပါရှင်ဥပဂုတ်စံတော်မူရာမထွေရာမှာပါတလိပုတ်ကိုရေလန်းတိုင်းကြွချီတော်မူလာရာအာတောကမင်းကြီးကအခမ်းအနားကြီးနဲ့ကြိုဆိုပြီးမင်းဆရာဖြစ်တင်မြှောက်တဲ့ရှင်ဥပဂုတ်ရဲ့ဥပဇေဆရာကြီးမှာပထမတန်ခိုင်နာတရားတော်ပါဝင်ခဲ့တဲ့မြီတော်အာနန္ဒရဲ့တပည့်ယင်ကြီးယတမထေမဆင်းသက်လာတဲ့တာနာဝါဒီမထေကြီးပါရှင်ဥပဂုတ်ရေးသားပြုစုခဲ့တဲ့ကျမ်းစာတွေထင်ရှားရှိပြီးတတလအဓိကရာကျမ်းမှာခုခေတ်ထိထင်ရှားပါတယ်ရှင်ဥပဂုတ်သတင်းသုံးတော်မူခဲ့တဲ့ကြောက်ကူမှာပေ20မြင့်ပြီးပေ30ချဲချောင်းတရုတ်ယဟန်တော်ဟူရင်ဆိုင်ရဲ့မှတ်တမ်းတိဘက်သမိုင်းပညာရှင်တာရာနတ်ထာရဲ့မှတ်တမ်းတွေမှာတွေ့ရပါတယ်ထေရဝါဒကျမ်းငယ်တွေမှာရှင်မဟာဥပဂုတ်ကြောင်းလုံးလုံးမပါတယ်ဆိုတော့မဟုတ်ပါဘူးဝိနည်းထီကဝိဇယဗုဒ္ဓီမှာလည်းရှင်ဥပဂုတ်ကြောင့်ပါပါတယ်။ပါဠိစာပေနဲ့ပြုစုထားတဲ့အထကရာကျမ်းချို့နဲ့လောကပဉ္စတိကျမ်းမှာလည်းထင်ရှားပါပါတယ်။မှန်တမ်းရဆိုရင်လည်းကျမ်းပြုပါရကုသတ္တနာအာသာနီကြီးသေးလေးတဲ့ဆရာတော်ကြီးရေးသားပြုစုခဲ့တဲ့ဇိနထပကဒနီကျမ်းမှာလည်းဖော်ပြထားပါတယ်။အဓိကပြောချင်တာကကျွန်တော်တို့နိုင်ငံဟာမတူကွဲပြားမှုတွေအလွန်များပါတယ်။မငြိမ်ညွတ်မှုတွေများပါတယ်။ဒီကြားထဲမှာသာသနာရေးမှာအကွဲအကွဲပြားပြားနေမဖြစ်စေရအောင်သုတဗုဒ္ဓလို့တင်စားရတယ်။ပါကျုပ်ဆရာတော်ဖခင်ကြီးကပင်တန်ခါအနေနဲ့ကိုးကွယ်ကောင်းမှကြောင်းတန်ခါဂုဏ်တော်ကိုရည်မှန်းလိုက်ရင်မြတ်ပါကြောင်းအတိအလင်းဆုံးမထားတာပဲဖြစ်ပါတယ်။ဒါကတော့ကျွန်တော်တိတိလောက်ရှင်ဥပကုတ်အကြောင်းကိုတင်ဆက်ပေးတာပါ။နားဆင်ပြီးတဲ့အတွက်ကျေးဇူးပါဗျာ။